အလူကျော်ကတော့ကယ်လိုရီအများဆုံးဖြစ်ပါတယ်။အလူကျော်ကယ်လိုရီအများဆုံးဖြစ်ပါတယ်။အလူကျော်ကတော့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 ကယ်လိုရီအများဆုံးဖြစ်ပါတ
ကျမတို့ကတော့ဝိတ်လော့စ်အတွက်ကောင်းပြီးတော့ဝိတ်လော့စ်အတွက်ကောင်းပါတယ်ဒါပေမဲ့ကော်ဖီမှာခရီးနီအများကြီးပါမယ်ဆိုရင်ခန္ဓာကိုယ်ဝိတ်တက်စီပါတယ်ကော်ဖီချိုက်တဲ့သူတွေအတွက်အချောက်ရှော့ကြပါခရီးရှော့ကြပါတွေပြောကြပါတယ်နံပါတ်၄တစ်ချက်ကတော့ဘီယာချိုက်တဲ့ပုဂ္ဂိုလ်တွေအတွက်ဘီယာကကျန်းမာရေးအတွက်ကောင်းပါတယ်ဒါပေမဲ့အနည်းအချင်းတောင့်မယ်တနည်းတစ်ခွက်တောင့်ရင်ကျန်းမ
ကျွန်တော်တို့ရဲ့အသီးဖြော်ရည်ကိုတော့တာမန်ဟိုဘက်ကိုတွက်စီရဲ့အတွက်ကြောင့်လို့ဘီယာတောက်တဲ့အခါမှာအသီးတွေကိုလျှော့စားကြဖို့ပြောချင်ပါတယ်ရှင်။နောက်ဆုံးချက်ကတော့အသီးဖြော်ရည်အသီးဖြော်ရည်ကိုစူပါမတ်ကတ်တွေမှာဝယ်ကြတယ်အလွယ်တကူဝယ်ကြတယ်ဒါပေမဲ့အသီးဖြော်ရည်မှာတခြားတဲ့အများကြီးပါဝင်တဲ့အတွက်ကြောင့်လို့ခန္ဓာကိုယ်ဝါးစီပါတယ်ပြီးတော့အသီးဖြော်ရည်ကိုတော့တာမန်ဟိ
Jabo Jay Divina, Alam, Apoanga, Jabo Pepe, we chat out.